ဒီကမေးခွန်းကတော့ at what depth အနက်ဘယ်လောက်မှာ where the pressure PR exerted on a man လူပေါ်မှာတက်ရောက်နေတဲ့ဖိအားသည်အနက်ဘယ်လောက်မှာ be twice နှစ်ဆဖြစ်လာမလဲ that of the pressure at the surface of water ဘယ်လိုထက်လဲဆိုရင် pressure at the surface of water ရေမျက်နှာပြင်ပေါ်မှာရှိတဲ့ဖိအားထက်နှစ်ဆဖြစ်လိမ့်မယ်လို့မေးထားတယ် density of water တန်ဖိုးကတော့1000 kilogram per meter cube G တန်ဖိုးက9.8 meter per second square okay ဒီတော့ pressure လေးနှစ်မျိုးကိုအရင်ခွဲရအောင်ခွဲရမယ်ပထမ pressure ကတော့ the pressure exerted on a man ဒါလေးကိုရေးလိုက်မယ် the pressure exerted on a man အနက်ဘယ်လောက်မှန်းမသိတဲ့အတွက်သူ့ကိုသင်္ကေတလေးနဲ့ pH is equal to သူဟာရေထဲမှာရောက်နေတဲ့အတွက် rho GH ရေရဲ့ဖိအား rho GH ရှိမယ်ရေမျက်နှာပြင်ပေါ်မှာတက်ရောက်နေတဲ့ဖိအား PATM လည်းရှိလိမ့်မယ်ဒါကတော့ the pressure exerted on a man လူပေါ်မှာတက်ရောက်နေတဲ့ဖိအား pH is equal to PATM plus rho GH နောက်ဖိအားကတော့ pressure at the surface of water ဒါလေးကိုလည်းရေးလိုက်မယ် the pressure at the surface of water သူတော့သင်္ကေတလေးနဲ့ဆိုရင် the pressure at the surface of water သည်ပါရှိတယ်ရေရဲ့မျက်နှာပြင်ပေါ်မှာကျတော့ PATM ပဲရှိလိမ့်မယ်အဲ့တော့ pressure at the surface of water ကိုသင်္ကေတမသုံးတော့ဘူးတခါတည်း is equal to နဲ့ရေးလိုက်မယ် the pressure at the surface of water is equal to ရေရဲ့မျက်နှာပြင်ပေါ်မှာဆိုရင်လေထုဖိအားပဲရှိတဲ့အတွက် PATM လို့ရေးလိုက်မယ်အခုပု္ပ္ပစာမှာဆိုရင်ဘယ်သူထက်နှစ်ဆဖြစ်ချင်တာလဲဆိုတော့လူပေါ်မှာတက်ရောက်နေတဲ့ဖိအား pH ဟာရေမျက်နှာပြင်ပေါ်မှာရှိတဲ့ဖိအား PATM ထက်နှစ်ဆ PATM ထက်နှစ်ဆဆိုတော့ဒါလေးကို equation နဲ့ရေးရရင်လူပေါ်မှာတက်ရောက်နေတဲ့ဖိအား pH is equal to ရေမျက်နှာပြင်ပေါ်မှာရှိတဲ့ဖိအား PATM ထက်နှစ်ဆဖြစ်ချင်တယ်ဆိုတော့ဒီ equation လေးကိုရမယ် okay ရှေ့မှာပြခဲ့တဲ့အတိုင်း pH ကဘာနဲ့ညီလဲဆိုတော့ PATM plus rho GH နဲ့ညီတယ် is equal to 2 PATM ဖြစ်မယ်အဲ့တော့ PATM က1 ATM ပါ plus rho GH is equal to 2 ATM ဒါဆိုရင် rho GH ကဘာနဲ့ညီလဲဆိုတော့1 ATM နဲ့ညီမယ်ဒီကနေ H ကိုလိုချင်တာဖြစ်တဲ့အတွက် H is equal to 1 ATM over rho G ကိန်းဂဏန်းတွေစာသွင်းလိုက်ရင်1 ATM က Pascal အဖြစ်1.01 into 10 power 5 Pascal ရှိတယ် rho တန်ဖိုးကတော့1000ရှိတယ် G တန်ဖိုးက9.8ဒါလေးကိုရှင်းလိုက်မယ်ဆိုရင်တော့ H တန်ဖိုး10.31 meter ကိုရမှာဖြစ်ပါတယ်နောက်မေးခွန်းကတော့ find the pressure on a diver ရေငုပ်သမားပေါ်ကိုတက်ရောက်နေတဲ့ဖိအားရှာပေးပါဒီရေငုပ်သမားဟာဆိုရင် at a depth of 5 meter အနက်မှာရှိတယ် below the surface of the water ပဲဖြစ်တယ်ရေမျက်နှာပြင်အောက်5 meter အနက်မှာရှိတဲ့ရေငုပ်သမားပေါ်ကိုတက်ရောက်နေတဲ့ဖိအားကိုရှာပါဆိုတော့ဒီပု္ပ္ပစာလေးလွယ်ပါတယ်5 meter အနက်မှာရှိတဲ့ဖိအားဆိုတော့ P 5 meter is equal to သူကရေထဲမှာရောက်နေတဲ့အတွက်ရေရဲ့ဖိအား rho GH ကိုရေမျက်နှာပြင်မှာရှိတဲ့ဖိအား PATM နဲ့ပေါင်းပေးရမယ် P 5 meter is equal to PATM plus rho GH ရပါလိမ့်မယ်ပြီးရင်အစာသွင်းလိုက်မယ် PATM က1 ATM 1 ATM သည် Pascal အဖြစ်1.01 into 10 power 5 Pascal ရှိတယ် plus ဘာနဲ့ပေါင်းပေးရမလဲဆိုရင်တော့ rho GH rho တန်ဖိုးကရေပဲဖြစ်တဲ့အတွက်1000 into G တန်ဖိုးက9.8သူ့ရဲ့အနက်ကတော့5 meter ဖြစ်တယ်
Okay ဒီကိန်းတန်းလေးကိုရှင်းပေးလိုက်မယ်ဆိုရင်တော့အဖြေက1.5 into 10 power 5 pascal ဆိုတဲ့ pressure တန်ဖိုးကိုရပါလိမ့်မယ်နောက်တစ်ခု the pressure at the height of 1 meter from the floor height of 1 meter from the floor ကျမ်းပြင်ကနေ1မီတာအမြင့်မှာရှိတဲ့ pressure တန်ဖိုးကတော့1.01 into 10 power 5 pascal ဖြစ်တယ်ဘာရှာပြရမလဲဆိုရင်တော့ find the difference between the pressure on the floor difference ဆိုတော့ခြားနာချက်သူနဲ့သူခြားနာချက်လဲဆိုရင် the pressure on the floor ကျမ်းပြင်ပေါ်မှာရှိတဲ့ pressure တန်ဖိုးတနည်းအားဖြင့်1.01 into 10 power 5 pascal တန်ဖိုးနဲ့ and the pressure of 1 meter height 1 meter အမြင့်မှာရှိတဲ့ဖိအားတို့ရဲ့ခြားနာချက်ကိုရှာပေးပါ the density of air တန်ဖိုးကတော့1.29 kilogram per meter ကျွရှိတယ်။ G တန်ဖိုး9.8 meter per second square ကိုအသုံးပြုပေးရမှာဖြစ်ပါတယ်။အဲ့တော့ pressure တွေကိုအရင်ခွဲခြားလိုက်မယ်။ပထမဆုံး pressure ကတော့ကျမ်းပြင်ကနေ1 meter အမြင့်မှာရှိတဲ့ pressure ဖြစ်ပါတယ်။ကျမ်းပြင်ကနေ1 meter အမြင့်မှာရှိတဲ့ pressure သည် P1 meter သည် is equal to ဘာနဲ့ညီလဲဆိုတော့ PATM နဲ့ညီပါတယ်တန်ဖိုးအဖြစ်1.01 into 10 power 5 pascal ဖြစ်တယ်ကျမ်းပြင်ပေါ်မှာရှိတဲ့ဖိအားကျမ်းပြင်ပေါ်မှာရှိတဲ့ဖိအား the pressure on the floor ကိုတော့ P floor လို့ပေးလိုက်မယ်ဒါကြောင့် P floor is equal to ကျမ်းပြင်ရဲ့ဖိအားကတော့ rho GH လို့ယူမယ်ကျမ်းပြင်ပေါ်မှာရှိတဲ့ဖိအားကတော့ ATM PATM လေထုဖိအားဖြစ်တယ်ဒါကြောင့်ကျမ်းပြင်ရဲ့ဖိအား P floor is equal to PATM plus rho GH ဖြစ်ပါတယ်အခုလိုချင်တာကဘာလဲဆိုတော့ကျမ်းပြင်ပေါ်မှာရှိတဲ့ဖိအား P floor နဲ့ pressure at 1 meter height 10 meter 10 meter အမြင့်မှာရှိတဲ့ဖိအား PATM P floor P floor တွေကနေ PATM နှုတ်ချင်းကိုရချင်တာပါဒါကြောင့် P floor ရဲ့ equation ကဘာနဲ့ညီလဲဆိုရင်ဒီမှာပြထားတဲ့အတိုင်း PATM plus rho/GH နဲ့ညီတယ်။ဟောဒီ PATM လေးနေရာမှာကျွန်တော်တို့ဘာစထိုးလို့ရလဲဆိုတော့ P1ATM ကိုစထိုးလို့ရတယ်။ဒါကြောင့် equation ကဒီလိုရေးလို့ရတယ်။ P floor is equal to P1 meter plus rho/GH ဆိုပြီးတော့ရလိုက်မယ်။အခုခြားနားကျင်တာကဘာတွေခြားနားကျင်လဲဆိုရင် P floor တွေကနေ P1 meter ကိုခြားနားကျင်တာဖြစ်တယ်။အဲတော့ P1 meter လေးကိုကျွန်တော်တို့တစ်ဖက်ကိုရွှေ့လိုက်ရင် equation လေးကကျွန်တော်တို့တန်းလေးဖြစ်သွားမယ်။ P floor minus P1 meter is equal to ဒီဘက်မှာဘာကျန်ခဲ့လဲဆိုရင်ကျွန်တော်တို့ rho GH ကျန်ခဲ့မှာဖြစ်တယ် is equal to rho GH ဝေကျွန်တော်စာမျက်နှာတစ်ခုပေါင်းလိုက်မယ်ရှင်းအောင်ဒါလေးဖြတ်ပြီးတော့ဟိုဘက်မှာတွက်ပြမယ်ဒီနေထားလေးတိုင်း P1 meter လေးကို P1 meter လေးကိုဒီဘက်ကိုရွှေ့လိုက်ရင် P floor minus P1 meter is equal to rho GH ညှင်းမယ်ထင်ပါတယ် P floor minus P1 meter is equal to rho GH ဒါသူ့လိုချင်တဲ့ difference ခြားနာခြင်းပဲဖြစ်တယ် pressure on the floor တွေကနေ pressure at 1 meter ကို1 meter height ကိုနှုတ်ပေးရမှာဒါသူ့လိုချင်တဲ့အဖြစ်ပါပြီးရင်စားထိုးကြဆို rho တန်ဖိုးကတော့ density of air ဆိုပြီးတော့သူပေးထားတဲ့အတိုင်း1.29သုံးမယ် G တန်ဖိုးက9.8ကိုသုံးမယ် H တန်ဖိုးကတော့ကျွန်တော်တို့1 meter အမြင့်ဖြစ်ပါတယ်ဒါလေးကိုမျှောလိုက်ရင်တော့12.64 pascal pressure ခြားနာချက်ကိုရပါပြီနောက်တစ်ခု calculate the height of a column of water which could be supported by the atmosphere at sea level calculate the height of ဆိုတော့
အမြင့်ကိုရှာပေးရမယ်ဘယ်လိုရဲ့အမြင့်လဲဆို water ပဲဖြစ်တယ် which could be supported by the atmosphere ဒီ water ကိုဘယ်လိုရဲ့ pressure တွေဖိအားတွေတက်ရောက်နေလဲဆိုတော့လေထုကနေဖိအားတက်ရောက်မယ် at sea level ပင်လယ်ရေမျက်နှာပြင်မှာရှိတဲ့လေထုရဲ့ဖိအားကတက်ရောက်နေမှာဖြစ်တယ်ရေပေါ်မှာပင်လယ်ရေရဲ့မှာတက်ရောက်နေတဲ့လေထုဖိအားတက်ရောက်လိုက်ခြင်းအပြင်တဲ့ဖြစ်လာမယ့်အမြင့်တန်မှုကိုတွက်ချက်ပေးပါလို့ဆိုလိုပါတယ်အဲ့တော့ရေဖြစ်တဲ့အတွက်ကျွန်တော်တို့အလွှဲရမယ့်ဟာတွေရှိတယ်လေထုဖိအားဖြစ်တဲ့အတွက်အလွှဲရမယ့်အပိုင်းတွေရှိပါတယ်ရှာခိုင်းတာကတော့ the height of a column of water ဆိုတော့အမြင့်ဖြစ်လို့ h is equal to how much ရေဖြစ်တဲ့အတွက် density ကတော့1000 kilogram per meter cube ဖြစ်တယ်ပြီးရင်ဘယ်သူကဖိအားတက်အောင်မှာ atmosphere at sea level လေထုဖိအားတက်အောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ B တန်ဖိုးကတော့180 m Pascal နဲ့ဆိုရင်1.01 into 10 power 5 Pascal ဖြစ်တယ်ဒါဆိုရင်တွက်လို့ရပြီသုံးရမယ့်ပုံစံလေးကတော့ P is equal to rho g h ကိုသုံးမယ်အမြင်ဘယ်လောက်လဲတွက်မှာဖြစ်တဲ့အတွက် h is equal to P over rho g စားသွင်းမယ် P တန်ဖိုးက1.01 into 10 power 5 rho တန်ဖိုးက1000 into g တန်ဖိုးက9.8ဒါကိုတွက်ချက်လိုက်မယ်ဆိုရင်တော့10.31 meter အမြင့်ကိုရမှာပါwhat will be the new height of the column အမြင့်အသစ်ဘယ်လောက်လဲ new height of the column အမြင့်အသစ်ဘယ်လောက်လဲ if water is used ရေကိုသုံးမယ်ဆိုရင် instead of mercury အစားရေကိုသုံးမယ်ဆိုရင်အမြင့်ဘယ်လောက်ဖြစ်လာမလဲ mercury ရဲ့ density ဟာ is 13.6 times 13.6 ဆ heavier than water ရေရဲ့ density ထက်13.6 ဆပိုမြင့်ပါတယ်ဒါကဘာကိုအခြေခံပြီးပြောရလဲဆိုရင် barometer ကိုအခြေခံပြီးပြောတာပါ barometer ဖိအားတိုင်းကိရိယာထဲမှာဆိုရင်ကျွန်တော်တို့ mercury အရည်တွေကိုထည့်ထားတယ် mercury အရည်ကိုသုံးမယ်ဆိုရင် standard pressure သည်760 millimeter mercury 76 centimeter mercury 0.76 meter mercury ဆိုပြီးတော့အမြင့်တန်ကို၃မျိုးရှိပါတယ်ဒါက standard စံပြုထားတဲ့အမြင့်တွေဖြစ်တယ်အဲ့ဒီ mercury အရေကိုမသုံးမဲနဲ့ mercury နေရာမှာရေကိုသုံးမယ်ဆိုရင်အမြင့်ဘယ်လောက်လဲလို့ပုံစံကမေးထားခြင်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က mercury ရဲ့အမြင့်တန်ဖိုးမီတာကိုအခြေပြုပြီးမှတွက်မှာပါ mercury ကိုသုံးမယ်ဆိုရင်တော့အမြင့်ကတော့0.76 မီတာထိရှိရမှာဒါမှ standard pressure ကိုရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ mercury ကိုသုံးမဲ့အမြင့်လေးကိုသင်္ကေတနဲ့အမြင့်ဆိုတော့ h mercury ဆို hg နဲ့ကိုယ်စားပြုမယ် hg mercury ကိုသာအသုံးပြုမယ်ဆိုရင် standard pressure ရဲ့အမြင့်က 0.76 meter ယူထားမယ်ပြီးတော့သူ့ရဲ့ပေးထားချက်အရ mercury ဟာ water ထက်73.6 ဆလေးတယ်ဆိုတော့ mercury ရဲ့ density rho hg ဟာဆိုရင် water ရဲ့ density rho w ထက်73.6 ဆလေးတယ်ဒါပေးချက်အရရေးလိုက်တာပါပေးချက်အရရေးလိုက်ပြီပြီးရင် rho w ကိုအခြားတစ်ဖက်ပို့လိုက်မယ်ဆိုရင် rho hg over rho w is equal to 13.6 ဆိုပြီးတော့ရပါမယ်သူဘာမေးသလဲဆိုတော့ရေရဲ့အမြင့်ကိုမေးတာဖြစ်တယ်ရေရဲ့အမြင့်ကိုသင်္ကေတနဲ့ hw is equal to how much ဆိုပြီးတော့တွက်ချက်ပေးရမှာပါမတွက်ခင်မှာကျွန်တော်တို့ဒီစာသားလေးရေးမယ် since the atmospheric pressure since the atmospheric pressure is လေထုဖိအားတန်ဖိုးတွေဟာ if the same တူညီနေမယ်ဘယ်ပေါ်ပဲဖြစ်ဖြစ် for water ရေအတွက်ပဲဖြစ်ဖြစ် water W and mercury တကယ်ဒါနဲ့ Hg လေထုဖိအားဆိုရင် mercury ပေါ်ပဲဖြစ်ဖြစ်ရေပေါ်ပဲဖြစ်ဖြစ်တက်ရောက်လိုက်တဲ့လေထုဖိအားဒီအတူတူပဲဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုရေးနိုင်ပါတယ်
PHG is equal to PW ဆိုပြီးတော့ရေးလို့ရတယ် pressure ဒီဘာနဲ့ညီလဲဆို rho GH နဲ့ညီတဲ့အတွက် PHG နေရာမှာ rho HG GH HG ဆိုပြီးစာသလိုက်မယ် PW နေရာမှာတော့ rho WG HW စာသမယ် G တန်ဖိုးတွေခြေလိုက်ရင်ကျွန်တော်ရမှာကတော့ rho HG H HG is equal to rho W HW ဆိုပြီးတော့ရမယ်ရှာမယ့်တန်ဖိုးလေးကတော့ HW is equal to rho HG over rho W is into ဘာနဲ့မြောက်မလဲဆိုရင် HG ဒီနေရာမှာစားထုတ်လို့ရပြီ HW is equal to rho HG over rho W ကဒီဘက်မှာကျွန်တော်တို့ဘာနဲ့ညီခဲ့လဲဆိုတော့ 13.6 နဲ့ညီခဲ့တဲ့အတွက် rho HG over rho W နေရာမှာ 13.6 into HG ကတော့ 0.76 ဖြစ်တယ် okay ဒါလေးကိုမြောက်လိုက်မယ်ဆိုရင်တော့အဖြေကတော့ 10.336 မီတာအမြင့်ကိုရပါလိမ့်မယ်ဒါဆိုရင်ပို့ဆောင်လာဖို့ကျေသွားပါပြီ